အားလုံးပဲမင်္ဂလာပါဒီနေ့မှာတော့0ဘို့2တရားဘို့တန်အမ်ပီယာဒီ digital ဘို့မီတာအမ်မီတာလေးကိုအသုံးပြုပြီးလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုရင်ပေါ့နော်ဆုပ်လိုက်ပါကြည့်ရှုပေးကြပါဗီဒီယိုတစ်တစ်တန်းတည်းအောင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးခဲ့ဖို့မြင့်တရရခံပါတယ်နော်ဒါဆိုရင်ကျွန်တော်စီစဉ်လေးကိုစလိုက်အောင်နော်အဲ့တော့ဒီမှာပေါ့နော်ဒီဘို့မီတာအမ်မီတာမှာဆိုရင်တော့ဒီမှာသူကကြိုးလေးနှစ်ခုပါဝင်တယ်ပေါ့နော်ကြိုးလေးနှစ်ခုပါဝင်တယ်တစ်ခုကအမ်ပီယာအတွက်ကြိုးလေးပေါ့နော်ဒီကောင်လေးကဒီကောင်လေးကအမ်ပီယာအမ်ပီယာတိုင်းဘို့အတွက်ကြိုးလေးပါနော်ဒီကောင်လေးကတော့ဘို့အထွက်ပေါ့နော်ဘို့အဝင်ဘို့နဲ့သူ့ရဲ့အောက်ဘို့ဘို့တွေကိုတိုင်းဘို့အတွက်ကြိုးလေးပါနော်အဲ့တော့ဒီကောင်လေးတွေကိုအရင်ဆုံးတက်လိုက်မယ်တက်ပြီနော်တက်ပြီဆိုတော့ဒီမှာသူကဒီကောင်ကိုခဏထားမယ်ပေါ့နော်ဒီမှာသူကကျိုးတောင်းချောင်းပါဝင်တယ်ပေါ့နော်ကျုံတုံချောင်းပါဝင်တယ်ဒီကောင်ကအနတ်ကျိုးအနီကျိုးအဝါကျိုးပေါ့နော်ဒီအနတ်ကျိုးနဲ့အနီကျိုးကဒီကောင်ရဲ့ပါဝါကျိုးပေါ့နော်ဒီကောင်လေးကိုပါဝါအဝင်ကျိုးဖြစ်ပါတယ်ဒီကောင်ရဲ့ပါဝါအဝင်ကျိုးဒီကောင်ကတော့ဒါကအောက်ဘို့ဘို့ပေါ့နော်ကိုတိကျင်တဲ့ဘို့ကိုတိုင်းရမယ်ကျိုးလေးဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီကောင်လေးကိုအရင်ဆုံးတက်စင်ကြည့်မယ်ပေါ့နော်ဒါကတော့မင်းကကျွန်တော်တင်ဆက်ထားတဲ့ဒီဒွဲဘိုးဘက်ထရီလေးပေါ့နော်ပေါ့နော်အနတ်ကျိုးလေးကိုဒီလိုအရင်ဆုံးထည့်လိုက်မယ်နော်အနတ်ကျိုးလေးထည့်ပြီးပြီဆိုရတယ်ကျိုးလေးပေါ့နော်အနီရောင်ကျိုးလေးကိုထည့်လိုက်မယ်ဆိုတာနဲ့ဒီမှာသူကပါဝါလင်းလာမှာဖြစ်ပါတယ်เนาะဒီမှာသူ့ရဲ့ပါဝါလင်းလာပြီပေါ့နော်အဲ့တော့ဒီအဝါကျိုးလေးကကြတော့ဒီကောင်ရဲ့ဘို့ပေါ့နော်ဘဏ္ဍဘို့ရှိလဲဆိုတော့သိကျင်တာဖြစ်တဲ့အတွက်ဒီကျိုးလေးနဲ့ဒီကျိုးလေးကိုပေါင်းလိုက်မယ်ပေါ့နော်တကယ်လို့ဟိုဒီဘို့ကွန်ပါတာဒီမှာအသုံးပြုမယ်ဆိုလို့ရှိရင်အောက်ဘို့ဘို့တွေကိုသိကျင်တယ်ဆိုရင်ဒီအဝါကျိုးလေးကိုအောက်ဘို့ကျုံမှာထားမယ်ဒီအနီကျိုးကိုတော့ဒီပါဝါအဝင်ကျိုးမှာထားမယ်ပေါ့နော်ဒါဆိုရင်တော့ဒီမှာသူ့ရဲ့ဘို့ပေါ်လာပြီပေါ့နော်တွဲဘို့တွဲဖို့เนาะဒီမှာပေါ်လာပြီဒါပေမဲ့အမ်ပီယာမတက်ဘူးเนาะအမ်ပီယာမတက်သေးဘူးအမ်ပီယာကျိုးကိုသိချင်တယ်ဆိုလို့ရှိရင်ဒီမှာပေါ့เนาะအမ်ပီယာကျိုးကဒီမှာအနီချောင်းအနတ်ချောင်းပါဝင်တယ်ပေါ့เนาะအဲ့တော့အနတ်ချောင်းကဒီမှာ ground ပေါ့เนาะ ground ကျိုးဖြစ်တဲ့အတွက်ဒီမှာအရင်ပြန်တက်လိုက်မယ်ပေါ့เนาะဆိုရင်ဒီမှာ ground တက်ပြီးသားလေးပေါ့เนาะတော်ပြီကြီးဆိုရင်ဒီမှာအနီတစ်ချောင်းလော့နေပါတော့လော့နေရဆိုတော့အခုကိုတိကျင်တဲ့အမ်ပီယာကိုတိုင်းမှာဖြစ်တဲ့အတွက်ဒီမှာပေါ့နော်အမ်ပီယာယူယူအမ်ပီယာတိုင်းနေနိုင်မယ်ဒီမှာမော်တာလေးနဲ့အရင်ဆုံးဆန့်ပြပါဦးပေါ့နော်ဒီမှာအနှုတ်ကသွားပြီးသားဖြစ်တယ်သွားပြီးသားဖြစ်တဲ့အတွက်ဒီမှာအပေါင်းကိုထားမယ်ပောင်းထုတ်ထားပြီးဒီမှာအနှုတ်ကိုထားမယ်ဒီမှာနော်သူ့ရဲ့အမ်ပီယာတက်နေပြီနော်73အမ်ပီယာ55အမ်ပီယာနော်သူ့အမ်ပီယာလေးပေါ်နေပါပြီဒီမှာဒါဆိုရင်နော်ဒီမှာမနော်အမ်ပီယာလေးပေါ်နေပါလေအဲ့တော့ဒီမှာဒီကောင်ရဲ့အမ်ပီယာကိုသိချင်တယ်ပေါ့နော်အမ်ပီယာကိုသိချင်တယ်ဆိုရင်ဒီဟုတ်တော့ဒီမှာပေါင်းပေါ့နော်ပေါင်းရှိရဲ့ပေါင်းကိုဒီမှာသူ့အပေါင်းကိုအပေါင်းသွားလိုက်မယ်နော်ဟုတ်ပြီကျွန်တော်ဒီမှာဒီကျိုးကိုအလုပ်တက်လိုက်မယ်ဟုတ်ကြမ်းတယ်ဒီမှာသူ့ရဲ့အမ်ပီယာတက်လာပြီပေါ့နော် 1.1
7 ampere ဆွဲနေတယ်ပေါ့နော်ဒီမှာဒီပုံလေးက 1.17 ampere ဆွဲနေတယ်ဒါကဘူးလေးက11ဘို့ပေါ့နော်11ဘို့ကျန်တယ်အဲ့ဒါနဲ့ကျွန်တော်အခုတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုကြိုက်ရိုက်သတ်မယ်လို့မျှော်လင့်ပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်